ကိုဗစ်တန်ရာရှင်ရေဆေးရုံစင်ကင်းမြင်မြင်ပြပါအခမဲ့ကူတာပေးနေပါတယ်။ခြားချင်းပင်မင်းနွန်းနေချင်းနှာရီခြားချင်းခေါင်းကိုက်ချင်းချောင်းဆူးချင်းလေကြောင်းနာချင်းအနှံ့ခံမြာချင်းတခုခုဖြစ်နေရင်အနည်းဆုံးဆေးရုံတမမဟုတ်ဖီဖာကလင်းနဲ့မှာပြတာပါအခမဲ့ကူတာပေးနေပါတယ်။ အားလုံးပဲမင်္ဂလာပါရှင်ကျွန်မခုရောက်ရှိနေတဲ့နေရာကတော့ဘောလိုကင်းမြို့နယ်ယူအက်တီမြို့ကပဲဖြစ်ပါတယ်ယူအက်တီမြို့ဟာဆိုရင်ပြီးခဲ့တဲ့2019ခုနှစ်ပြည်တော်စုကြံခိုင်ရင်နေဖွင့်ပြရေးပါတီ ဒီအပိနေဒီမိုကရေစီအဖွဲ့ချုပ်ပါတီတရားပြည်နယ်ဒီမိုကရေစီပါတီကကိုယ်စားလှယ်လောင်းနေတယ်ပြန်လဲဝင်ပြန်ကြမှာဖြစ်ပါရှင်လက်ရှိဦးစိုးတင်ကတော့ဘောလိုကင်းမြို့နယ်အတွင်းပြည်သူ့လွတ်တော်နေရာမှာ USDP ပါတီအနေနဲ့ပြန်လဲဝင်ပြန်ကြမှာဖြစ်ပါရှင် ฟ้าเมย์ปีปีละเอ๊ะเมย์เขาก็เซ็นตี้ละเมย์ปีอะไรบลูชิเลยอ่ะชิมปีพี่เรามาเมย์ปีอะไรเราดูละดูละเมย์ปีอะไรยายเล่าบ้างเนาะดูละเมย์ปีเนี่ยเราช่วยอะไรเยอะชิเลยเนาะทุกอย่างเลยพี่ดีปองเชื่อเพื่อวุ่นเลยหลับเข้าไปแล้วปีนี้สุดแล้วไอ้ฟ้าเนี่ยไม่บอกเราช่วยอะไรที่เราช่วยทับยาบ้างเนี่ยเขาจะมาติดชะตาเราทับยาเนี่ยไอ้ฟ้าเนี่ยมาสุด ဒီကျတဲ့ငါကလောက်စားတဲ့ဒီပါတီကိုယ်စားလေပူဇော်တိုင်းကလာပြီးတော့လက်ဆောက်ပါဆိုတော့တရားပြီးတော့ဒီကျွန်တော်တို့ဒီမနေ့ရှိနေပြီးမြန်မာနေချောင်းနိုင်ပြီးဒီရုံပိတ်လို့နော်တိတ်ပြီးတော့ဒီမြန်မာအစားမဲဒီကွန်ရှင်ဖွင့်တဲ့သူဒီရဲ့အထူးရဲ့လာပြီးတော့လက်ဆောက်ပါဆိုတော့အမျိုးလက်ထားရှိပါဟုတ်ကဲ့ပါဒီရောက်ရရနေလာတဲ့လူအတွက်ဒီမဲပေးဖို့ပေါ့နော်အစီအပြေအောင်ဘယ်လိုစီစဉ်
လည်းရှိပါတော့ဟုတ်ဟုတ်ကဲ့ပါကျွန်တော်ဒီအသက်60နှစ်ဖတ်ပါတော့မေးပြတာများဆိုပြင်နေတော့တာဝန်ကျဝန်ထမ်းလေးရဲ့အထူးရဲ့ဒီပေါ်မှာဒီကတော့လာပြီတာဟုတ်ကဲ့ပါပြီးတော့မေးဖို့လုံချွေးတော့ကျွန်တော်ပြောလိုက်ပါတော့နော်မေဘောနိုချောင်းရတဲ့ကျွန်တော်တို့ဒီဘန်ဆွန်ယူတူဒီချောင်းကျွန်တော်ဆက်နေကြပါတယ်ပြောစားထုတ်ပြီးတယ်ပြောဖို့ပါတော့ရွေးရလာတဲ့ဒီအဲဒီပြီးဖို့ကတော့ဆင်ပြအောင်ဆက်နေကြလို့စဉ်းစားရတယ်နော်အားလုံးဖြည့်တင်ထားပါတယ်ခင်ဗျာအားလုံးမျိုးဒီဟိုတင်းဟိုတင်းပေါ်အော်လောလောဆယ်တော့ကျွန်တော်တို့အခုချိန်တိုင်းရတော့မပေးသေးဘူးဗျာလောလောဆယ်လက်ဆေးဖို့ဒီကြာပြီးပေးဖို့မှတ်ပေးဖို့ကျွန်တော်ဒီအားလုံးဖြည့်တင်ထားတယ်ပြီးရင်လည်းတယောက်ချင်းတန်းစီလို့မဟုတ်6ပေကြာတန်းစီလို့ကျွန်တော်လည်းအားလုံးကျွန်တော်ရဲ့ဟိုတင်းပေါ်ကိုနန်းလေးပေါ်အားများဟိုသူ့ရဲ့ပူရဲ့လူကြီးရဲ့ဖွဲ့ရတယ်နော်ဒီလိုပုံပြရမယ်။အဲဒါမျိုးလုံးချင်လို့ဆိုတော့ဒီလိုဖြစ်နေတာရှိတယ်နော်။မဲလုံးညုံစံရတော့ဟိုညဆိုရင်တော့ကျွန်တော်ညလည်းရေးဆောင်ပါလေ။ကျွန်တော်တို့လူကအစ်ရက်ကောနေလုံးနှစ်ယောက်ဆောင်ပါလေ။ကျွန်တော်တို့ဟိုရင်ဟိုနေကိုပြင်မတော်ဘူးအခုနဲ့ပြရပါလေ။ကျန်ဟိုဒီဒေသခံအနေနဲ့ပေါ့နော်။ဆက်ဒီ2020ရွေးကောက်ပွဲအထူးတရက်ကောက်ပွဲလည်းမကြောင်အချိန်တည်းမှာကျင်းပရမှာပေါ့နော်။အဲတော့ဒီဆက်အနေနဲ့ဘလို့အစိုးရမျိုးကိုမျှဝေထားလဲပေါ့နော်။ဟုတ်။ဟောပါပေါ့ဒီလူကလက်ခံတဲ့အစိုးရပြည်သူလူထုပေါ်မှာအများကြီးလှုပ်ပေးနိုင်တယ်ဆိုတော့ဟိုပြည်သူလူထုရဲ့အကောင်းကျိုးဟိုအများဆုံးလှုပ်ပေးနိုင်တယ်ဆိုရအောင်ပြုလာပါတယ်ဒီတော့ကျွန်တော်ပြန်ရပြီးချက်တော့ကျွန်တော်ရဲ့ data ဖွင့်ပြရေးသက်လုပ်ပြီးခြင်းခြင်းလို့ပေါ့ကျွန်တော်တို့ဒီရ data မှာလုံးကင်ဖွင့်ရေးပုံရရှိပေါ့ landing ဒီဖွင့်ဖို့တက်မှုအပိုင်းတွေပေါ့တတိယရောက်လေးလုံးကင်ပြခြင်းလို့ခေါ်တယ်ဟဲ့ခင်ဗျာကျွန်တော်တကယ်လို့ဒီလေတော့နည်းဒီလေဖြစ်တော့ခဲ့ပြီဆိုတော့ကျွန်တော်လက်ရှိဒီ data ကိုဆက်လက်ဖွင့်ဖို့တက်ဖို့ပြီးလမ်းပန်းဆက်သွယ်ရေးခက်ခဲတဲ့နေရာတွေဆိုတော့တက်နိုင်တဲ့လောက်ဒီဖြစ်စဉ်တွေ့နေမှာပေါ့ပြီးတော့ဒီကျွန်တော်တို့ email ပြည်သူတွေတင်တောင်းလဲဟာတယ်တောင်းဆိုလဲဟာတယ်ကျွန်တော်ကလွတ်တော်မှာမရမလို့တောင်းဆိုပြီးပို့စစ်ပူထားတာပေါ့ဘောလကဲမြို့နယ်အသွင်းမှာဆိုရင်ပြားပြည်နယ်ဒီမိုကရက်တစ်ပါတီပြည်တော်စုကြံခိုင်ရင်နဲ့ဖွင့်ပြရေးပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအမျိုးသားဒီမိုကရေစီအားစုပါတီညီညွတ်သောဒီမိုကရက်တစ်ပါတီပြည်ထောင်စုကောင်ကျိုးဆောင်ပါတီတိုင်းရင်းသားစီလုံးညီညွတ်ရေးပါတီအမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီကကိုယ်စားလှယ်လောင်းနဲ့
Usle atipi ne, tadi pokla pati wintu uya shende matu paishen. Me sanda ne amati karo, me pi tu uye pao, di thong le ya to senga ushi bare. Me sanda ne amani karo, me pi tu uye pao, tong thong te ya ku ushi bareshen. Ta me sing karo, ta thong ne ya tase chong ushi bare. Tanyo ne lo me pi tu uye susu pao, ku thong tong ya nase tong ushi bareshen. Jesu te mare.